တိုက်ရခင်စတဲ့ဒီကနေ့မနက်မှာတိုက်ခတ်ခံနေရပါတယ်ခင်ဗျာတိုက်ခတ်ခံတာခင်ဗျာတန်းတန်းနဲ့အုံရချွတ်ချွတ်ပြင်းနေအောင်ပင်အားလုံးနဲ့တိုက်နေတာဟုတ်လားကဲနောက်ကဒီစီကူးမြို့နဲ့ပင်လေရေစကန်အဲအင်းအားလုံးနဲ့တိုက်ခတ်နေရတယ်နံပါတ်တစ်ကျွန်တော်တို့မိသားစုချင်းချောက်ခံရတယ်မိမစုံကောက်ခံမစုံမတားလေနံပါတ်3ကျွန်တော်တို့ရောက်ကမကြီးအတိုင်းဝိုင်းနေတာချင်းချောက်ခံနေရတယ်Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့18ရက်9လ2024ဒုတိယသတင်းတစ်ပုဒ်အနေနဲ့ကျွန်တော်တင်ပြပေးချင်တဲ့သတင်းကတော့ကိုစီရဲ့ဒီပေါ့နော်သူ့အစီအစဉ်တစ်ခုအစ်တစ်ခုဖြစ်တဲ့ဒီဘဘကြီးရှိရဆိုတဲ့အစီအစဉ်လေးနဲ့ကျွန်တော်ဝေဆက်ပေးချင်တယ်ပါတော့အဲဒီမှာတော်တော်လေးကိုကောင်းပါတယ်နော်ဒီဘောမတွေကိုစော်ထားတဲ့ဗီဒီယိုပိုင်းတွေဖြစ်ပါတယ်နော်ဒါအပြင်ကျွန်တော်တို့ရန်ကုန်ဘောလုံးမြိုင်လမ်းကပေါ့နော်ကရင်လေးစစ်ခံတရားကိုမိုင်းဆွဲခံရရဲဆိုတဲ့သတင်းရေကျွန်တော်တခြားသတင်းတွေကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်အရင်ဆုံးကျွန်တော်ခစ်တက်ကအခုလေးနေတက်လာတဲ့သတင်းနှစ်ပုဒ်ကိုကျွန်တော်ကြောင်းပြီးမှကြည့်လာအောင်နော်နေပြည်တော်အေလာလီတက်ကိုရှက်တိုက်ဒုံးတွေနဲ့ပြစ်ခတ်ရမှာဒရုန်းထားတဲ့ဂိုဒေါင်ဟာပျက်ကျသွားပြီးရာရှိ3နဲ့တပ်သား15ကိုထပ်မံသေဆုံးသွားခဲ့တယ်နော်စုစုပေါင်းသေဆုံးသူ34ဦးထိရှိလာပြီဖြစ်တယ်လို့Brave Warrior for Myanmar BWN အဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်။မနေ့ကလည်းကျွန်တော်တင်ထားခဲ့ပြီပေါ့နော်။ဒါပေမဲ့ဒီမှာကတော့ခေတ်သစ်ကတင်နေဆိုတော့ confirm ဖြစ်တာသိကြပြီပေါ့နော်။အဲဒီကမှုတွင်မှာအကြက်ဖက်စစ်ကောင်စီကထပ်မံဝယ်ယူထားတဲ့ drone တွေကိုပြောင်းရွှေ့နေရင်းနဲ့ဂိုဒေါင်ပြုတ်ချသွားတဲ့အတွက်ရရှိ3နဲ့တပ်သား15ကိုထပ်မံတေသွားခဲ့တာဖြစ်တယ်လို့လည်းသိရပါရယ်။အဲဒီကမှုတွင်ကနအူးစုံစမ်းချက်အရာလေတဲ့အရာရှိ၄ဦးနဲ့လေတဲ့အခြားအဆင့်စစ်တီ12ဦးဟာတေဆုံးသွားခဲ့ရပြီးနောက်ဆက်တဲ့သတင်းတွေအရဂိုဒေါင်ဟာပြုတ်ကျသွားတဲ့အတွက်ရရှိ3နဲ့ရဲဘော်15ဦးထပ်မံတေဆုံးခဲ့တဲ့အတွက်ကြောင့်တေဆုံးသူစုစုပေါင်း34ဦးရှိလာပြီလည်းဖြစ်ပါတယ်။ဒါအပြင်ရှော့တိုက်တုံးထိမှန်ပြီးအီလာလေတက်ကအစိတ်ငွေပုံပြင်ဆင်တဲ့ဂိုဒေါင်ရောလည်းပျက်စီးသွားခဲ့လို့သိရပါတယ်။အဲလိုတက်ခတ်ခံရမှုတွေလက်တလုံးမှာတော့လေစိတ်တဝန်ခံကိုစစ်ကောင်စီကဖမ်းဆီးစစ်ဆင်နေတယ်လို့လည်း Brave Warrior for Myanmar BWN အဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါတယ်။ဒါအပြင်လေစိတ်တက်ခတ်ခံရပြီးတဲ့နောက်ပိုင်းမှာပန်းတင်ကျေးရွာနီးကလယ်သမားတွေနဲ့ညက်ရိတ်နေတဲ့သူတွေကိုအကြမ်းဖက်စစ်သားတွေကရိုက်နှက်ဖမ်းဆီးသွားခဲ့ပြီးအခုထိအဆက်အသွယ်မရရှိသေးဘူးလို့ဖမ်းဆီးခံရသူတွေရဲ့မိတ်ဆွေတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောကြားထားပါတယ်ရှင်။ကဲနော်ဒါတော့ခေတ်သစ်ကတင်ထားတဲ့သတင်းဆိုသိကြပါပြီနော်။အဲ့တော့သူတို့အစိတ်ငွေဘုံတွေထိုင်းနေရမှာထိသွားတယ်လို့ပြောတယ်ပေါ့နော်။အဲ့တော့ဘလို့ထပ်ဖြစ်လာတော့မသိဘူးနော်။ဒီမှာတော့ loss တွေ34ကိုထပ်ပြီးတိုးလာတယ်ပေါ့နော်။နေရာတစ်ဆိုင်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတွေထပ်ကြည့်လာနော်ဆိုရအန်ယူဂျီကာကွယ်ရေးဝန်ကြီးဦးရင်မောင်ဟာစကိုင်းတိုင်းကောလင်းမြို့နယ်ရှေတန်းစစ်မြေပြင်ကိုကွင်းစင်တွစ်ဆုံအပိတ်မှုတွေလှုပ်ဆောင်ခဲ့တယ်လို့ကောလင်းခရိုင်တရင်နှစ်ရဲ့သတင်းနဲ့ပြန်ကြားရေးကရန်ကုန်ခေတ်တည်နာကိုပြပြပါရယ်ကောလင်းခရိုင်တရင်နှစ်ရဲ့ထုတ်ပြန်ချက်ထဲမှာတော့ကာကွယ်ရေးဝန်ကြီးကိုမြေပြင်မစင်းဘူးလားလို့ပြောဆိုနေကြသူတွေအနေနဲ့တရင်တွေကလုံခြုံရေးအရာသတင်းမထုတ်ပြန်တာပဲရှိပြီးအခုဖော်ပြခဲ့တဲ့ပုံတွေဟာလွန်ခဲ့တဲ့2လကျော်ကကောလင်းခရိုင်အမှတ်နဲ့တရင်ရဲ့ရှေတန်းစစ်မြေပြင်ကရှေတန်းရဲဘော်တွေကိုဝန်ကြီးအနေနဲ့ကိုယ်တိုင်လာရောက်တွေ့ဆုံအပ်ရင်းလိုအပ်တာတွေကိုညွှန်ကြားခဲ့စဉ်ကမှတ်တမ်းဓာတ်ပုံအချို့ပဲဖြစ်တယ်လို့သတင်းထုတ်ပြန်ထားပါတယ်။သတင်းထုတ်ပြန်တာနဲ့ပတ်သက်ပြီးရန်ကုန်ခေတ်သစ်ဌာနကဆက်သွယ်မေးမြန်းရမှာတော့လွန်ခဲ့တဲ့2လခန့်ကကောလင်းခရိုင်အမှတ်နှစ်တရင်ရဲ့ရှေတန်းစစ်မြေပြင်ကရဲဘော်တွေကိုအခုလိုလာရောက်တွေ့ဆုံကလိုအပ်သည့်များကိုညွှန်ကြားပေးခဲ့တာဖြစ်ပြီးလုံခြုံရေးရသတင်းထုတ်ပြန်ခြင်းမပြုဘဲအခုမှမှတ်တမ်းဓာတ်ပုံနဲ့တကွာထုတ်ပြန်တာဖြစ်တယ်လို့လည်းသိရပါတယ်ရှင်။ကဲနော်ဒီလိုမြေပြင်ကြီးစင်းမင်းမလှုပ်ဆောင်နေဆိုတော့တကယ်ဝမ်းသာစရာကောင်းတယ်နော်အဲ့ဒါဆိုမြေပြင်ကဟာတွေကိုတိုက်ရိုက်ထိတွေ့ဆက်ဆံနေခါကျတော့သူတို့လည်းဟိုတွေးကြကြတိသွားတာပေါ့နော်တချို့ဟာတွေအဲ့တော့ဒါမျိုးတွေကွင်းမင်းများစင်းပြီးလှုပ်ဆောင်နေဆိုတော့တကယ်ပဲကြိုးဆိုပါရနော်ဒါမျိုးတွေလှုပ်တင်တာလည်းကြာပါပြီနော်ဒီစားပါတယ်ဝန်ကြီးဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒါတွေတစ်ပုတ်ထပ်ကြည့်လိုက်အောင်ဒီအပိုင်းမှာဘန်တွေနဲ့ပတ်သက်လို့ပြန့်နှံ့နေတဲ့ကာတွန်းလေးတစ်ခုကိုတွေ့ရပါတယ်ကြည့်အောင်ကာတွန်းမှာကာတွန်းလည်းမသိဘူးအမျိုးသမီးဖြစ်သူကကမ္ဘာမှာအလုံးစုံဆုံးဘန်ကမြန်မာပြည်မှာလို့ပြောနေတယ်ရှင့်လို့ပြောတော့အမျိုးသားဖြစ်သူကဂုံယူစရာပေါ့ကွာလို့ပြန်ပြောပါတယ်ဒီလိုပြန်ပြောတော့အမျိုးသမီးကငွေသွင်းပြီးရင်ပြန်ထုတ်လို့မရလို့တဲ့ဟဲ့လို့ပြန်ပြောတော့ဟင်းဆိုပြီးအမျိုးသားဖြစ်သူကအံ့ဩသွားပါတယ်ရှင်နော်ဘာပြားဘန်အလုံးစုံဆုံးနဲ့မနေ့ကလည်းတပုတ်တင်ထားခဲ့ရတယ်မြန်မာစီးပွားရေးဘန်မှာပတ်စံအပ်ပြီးတော့ထုတ်လို့မရဘူးနော်ဒါကတော့တင်းကြီးရာနဲ့ချီထောင်နဲ့ချီအဲ့တယ်လို့ဆိုလို့လို့မလဲဒီပစံနဲ့ရှုံးပြီလေ။ဘာမှလည်းအဘခါချက်မရှိဘူးနော်။အတနေနဲ့တမျိုးနဲ့တမျိုးပြောင်းပြီးထုတ်တာတော့ထုတ်လို့မရအောင်ဆိုတော့စစ်ဖြစ်တဲ့မျိုးကသွားထုတ်ခိုင်းနေတယ်လေ။ဘလို့သွားထုတ်ဘူးလေ။ဟိုကအန်ဒီကတော်တော်ကြီးတော့အဆင်မပြေပါဘူးနော်။အစိုးရလိုလည်းခေါင်းစဉ်တက်မယ်ပါလေ။အစိုးရလည်းမဟုတ်ပါဘူးတကယ်တော့။ထပ်ပြီးကြည့်လာနော်။ကာတွန်းလေးလိုပါပဲ။ဘန်တွေမှာငွေကြီးအနှံထားကြတဲ့ပြည်သူတွေဟာကိုယ့်ပစံကိုပြန်ထုတ်မရတဲ့အခြေအနေနဲ့ကြုံနေရပါတယ်။ဒီကြတာပေါ့။
ရဲတပ်ဘက်တပ်ကို30ကန်ထုတ်ယူခွင့်ပြုထားရကနေဘူးရဲပိုင်းမှာဆိုရင်30သိန်းလောက်သာခွင့်ပြုတော့တယ်လို့သိရပါတယ်။ဘာပူလက်ထက်မှာမြန်မာပြည်ကြီးဟာနေချင်းစပွဲတိုင်းပြည်ကြီးဖြစ်လို့နေပါလေရှင်။မင်းပြည်နယ်သထုံးအဲ့လိုမျိုးနောက်ဆုံးမှာစကားပြောပြောသွားတဲ့ဟာလေးသဘောကျတာဒီအမောက်လေးတစ်ချက်ကြည့်ကြည့်အောင်ပြန်ပြီးတော့ဘာပူလက်ထက်မှာဘာပူလက်ထက်မြန်မာပြည်ကြီးဟာနေချင်းစပွဲတိုင်းပြည်ကြီးဖြစ်လို့နေပါလေရှင်။ရွေ့ရနော်အလိုအဘောက်အဘောက်အဘောက်တော့ပြောရင်ပြောချင်းစရာအောင်နော်လှုပ်ပုံကပြည်နယ်သထုံးမြို့နယ်ကကရင်လေးစိတ်တရာမိုင်းခွဲပြီးပြိုကျခဲ့လို့ကုန်တင်ကားနဲ့ခီးတဲ့တင်ရင်အစီးတရာလောက်ဟာဒီနေ့မနက်ပိုင်းမှာပြင်ပခဲ့လို့သိရပါဗျ။ဒီသရဟာအရှိဆယ်ပင်အကျယ်ပင်50ကျော်လောက်ရှိတဲ့ကွန်ကရစ်သရဖြစ်ပြီးရန်ကုန်မြို့လမ်းမြိုင်အဝေးပြေးလမ်းမှာတည်ရှိပါဗျ။ပြင်လေးစိတ်သရဟာမနေ့ညကလေးကဖြန့်စီခံခဲ့ရတာဖြစ်ပြီးဘယ်လက်နက်ကိုင်အဖွဲ့အစည်းကလုဆောင်ခဲ့တယ်ဆိုတာကိုတော့မသိရသေးပါဘူး။ပြီးခဲ့တဲ့မေလကမွန်ပြည်နယ်အတွင်းကျောင်းအိမ်သရနဲ့မစောသရမိုင်းခွဲဖြန့်စီခံရပြီးကုန်သွေးရေးလမ်းကြောင်းတွေယာယီပြတ်တောက်ခဲ့ပါတယ်ရှင်။ကဲဒါတော့သရဒီကရင်လေးစိတ်တရားဆိုရဲဟာပေါ့နော်ဖြည့်ဆည်းခံရဆိုတဲ့မျိုးဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ဆုံးပါတော့ဒီကိုစီရဲ့ပေါ့နော်ဘဘကြီးရှိတယ်ဆိုတော့အဆီဇင်တစ်လေးနဲ့ကျွန်တော်တို့တွားမှာကြည့်ကြည့်လာနော်ကျွန်တော်အခုအဆီဇင်လေးတစ်ခုတင်ဆက်ရှင်ပါတယ်အဲ့ဒါဘာလဲဆိုတော့အဆီဇင်ရဲ့နာမည်လေးကမကြောက်ပါနဲ့ဘဘကြီးရှိတယ်ဆိုတော့အဆီဇင်လေးပဲဖြစ်ပါတယ်နော်အဲ့တော့ဘာအဆီဇင်လေးလဲဆိုတာကျွန်တော်တို့အတူနားထောင်ပါပါချင်းတို့ကျွန်တော်တပြားပါမယ်စေကူးမျိုးနဲ့ရွှေ့ပြေးတို့ရှားရခင်စတဲ့ကနေမနမှာတိုက်ခတ်ခံနေရပါလေခင်ဗျတိုက်ခတ်ခံတာခင်ဗျတန်းတန်းနဲ့အဝေးကချွတ်ချွတ်ပြင်းနေအောင်ပင်အားလုံးနဲ့တိုက်နေတာဟုတ်လားကဲတော့ကဒီစီကွန်းမြို့နဲ့ပင်လေ GS ကအင်းအင်းအားလုံးနဲ့တိုက်ခတ်နေရတာအင်းအားလုံးနဲ့ဒါမှမဟုတ်ကျွန်တော်တို့မိသားစုချင်းချောက်ခံရတယ်ချင်းချောက်ခံမှာရရင်တက်ပြစ်ပါဦးကဲအေးဗောဒါမှနဲ့ကျွန်တော်တို့မွေးရတဲ့ဖေးဒီလောက်ဘောမနေတာတော့ဘသူကချိန်တတ်ပါဘူးသူချိန်နေမေးမိမစုံချောက်ခံမသုံးမှတားလေဒါမှတော့ကျွန်တော်ရောက်ကမတွေတိုင်းဝိုင်းနေတာချင်းချောက်ခံနေရတယ်ဩခင်ဗျာလူမျိုးတော့တော့တပြတ်ခဲ့မဲ့အချိန်ကြီးကျွန်တော်တို့အတိုင်းဝိုင်းရကျွန်တော်မိသားစုမျိုးလုံးမျိုးကန်ဒီတဲ့ဒီတဲ့ခင်ဗျာလေဒီတဲ့ရင်းဆိုင်ရရှိသေးလို့လားရှိတာဟုတ်ကျွန်တော်မွေးတဲ့အဖေနဲ့အမေကျွန်တော်မိသားစုပါဗျာအခုမှတော့ဟာဒရမာတွေခင်းပြရတယ်နော်လင်းနဲ့ဘုံကျဲတော့ကသူပဲကျင့်ချာချတယ်လို့လို့နော်ဟိုသူထိတော့မယ်သူထိတော့မယ်ဒီဘက်တစ်ဘက်ကရောက်ကမှာပေါ့ခင်ဗျာတတ်ဖို့အတွက်ပြင်နေကြပြီနော်ခင်ဗျာလူမျိုးလုံးတက်ဖြတ်ဖို့ပါလို့လားကျွန်တော်မျိုးဆက်ပါတက်ဖြတ်ဖို့လည်းလုပ်တာအဖွေမျိုးကောင်းတော့ဒီကကကြီးမားတဲ့ရင်ဆိုင်ကိုကျွန်တော်မှရှိရုံမလားအဲ့ရှင်းအောင်ပြောမယ်ကျွန်တော်တို့မှလည်းအယောစားကြီးတယ်ဟုတ်မဟုတ်မျိုးလုံးတက်ခံတည်တယ်လူမျိုးသုံးလုံးတက်ခံတည်ကိုဖြစ်နေတယ်ဆိုတော့ဖွေမျိုးကောင်းတော့မှာပါလားဆိုဟုတ်လားစိတ်မကောင်းပေါ့နော်စိတ်မကောင်းနော်အစ်တော်တင်နာပေးပါတယ်ဒါမလာဘူးဒါမလာဘူးလေဒါမလာဘူးလေမလာလို့ရှိရင်ကီတီဘန်တောက်ပြီအဲ့ဆိုလာတယ်တို့ကြာဒါမှမရလို့ချင်းဂျင်းနေပါလေပါထည့်ပြီးတော့ထညက်နဲ့ထပ်ပြုတ်ပေးငါပြုတ်ပေးရမလားနော်ပြုတ်ပေးမယ်တိလားမလာရင်အဲ့ကတိဗန်တောက်ကတိဗန်တောက်လို့မရရင်မင်းဂျင်းနေပါပြုတ်ပေးမယ်နော်တိလားခင်ဗျာတနက်နဲ့လာတယ်ဟိုကောပီတဲတွေကခင်ဗျာတနက်နဲ့ဖြစ်တာကိုကျွန်တော်တို့ကအခုကရင်မက်နဲ့ခံခေါင်းနဲ့ခံပေးနေရတယ်ဗျာခင်ဗျာကြည့်လိုက်ဩ PDF တွေကတနက်နဲ့ပြစ်တာကိုရင်မက်နဲ့ခံခေါင်းနဲ့ခံပေးနေရတယ်ဟုတ်လားအာလောလောဆယ်ရင်ဘက်တွေခေါင်းတွေပဲခံရတာน้องคุยเพียงมาข้างเอาไหมติล่ะฉันกองกว่าปีเนี่ยตะนั้นเนี่ยล่ะผิดอ่ะเราเราอ่ะเนี่ยอุ๊ยอุ๊ยนี่ขาวเนี่ยขันไปเนี่ยเลยยิ้มแม้เนี่ยขันไปเนี่ยเลยเนี่ยอุ๊ยอุ๊ยยิ้มเนี่ยตัวเนี่ยตาเนี่ยตัวเนี่ยตะมีโตบไล่เลยเนี่ยขะมียบลาวดิยิงกวนน่ะจ่ามะเลยโกหลินเนี่ยโกหลินโกโกเนี่ยญะลงชิมาตับไล่เลยโกเนี่ยมวยราเนี่ยตาเนี่ยตะมียิงเนี่ยล่ะมวยราเนี่ยตาเนี่ยตะมีโกอาจารย์บัดมาเลยโกเนี่ยชิมาตัดเลยแกเนาะကိုအရှင်မတဲ့အောက်ချုပ်ရမှုကိုသူ့လင်းရဲ့အရှင်မသူ့ရဲ့အရှင်မသူ့လင်းကိုတတ်ခံထီးလို့စိတ်မကောင်းဘူးဆိုတော့မင်းတို့ဒီစစ်ကြောရင်းမှာဖမ်းပြီးတော့ရရက်ဆက်ဆက်ပါဇက်ထဲကိုအက်ဆစ်လောင်းချတန်ချောင်းတွေထိုးထက်ဟမ်အဲ့လိုလုပ်ခဲ့တဲ့သူတွေကရက်ဆက်တာမဟုတ်ဘူးလားဟမ်လီယိုဖမ်းမရောက်အရှင်မမဒိန်ကျင့်ပြီးတော့ရရက်ဆက်ဆက်တတ်ခတ်ကြတာတွေကအဲ့ဒါရက်ဆက်တာမဟုတ်ဘူးလားဟမ်ဒါရရစ်ဆက်တာမဟုတ်လားတဏ္ဍာရန်တော့မင်းတို့စစ်တပ်ကစစ်ကြောင်းထိုးပြီးတော့ပိုးဆိုးပက်ဆက်လှုပ်ထားတဲ့အရာတွေကတော့ရစ်ဆက်တာမဟုတ်ဘူးလားဟမ်ပြီးကြောက်ပလောင်းတက်ဝိုက်မှာအကျမ်းမတ်သမားတွေလက်ချက်နဲ့ပေတဲ့အုတ်ချုပ်ရမှုတွေမနှဲတော့ဘူးဟောအကျမ်းမတ်သမားတွေလက်ချက်နဲ့တေတဲ့အုတ်ချုပ်ရမှုတွေမနှဲတော့ဟုတ်လားဒါပေမဲ့အဲ့ဒီအုတ်ချုပ်ရမှုတွေစစ်ကောင်စီကိုအကျမ်းဖက်ကဘယ်လိုလဲကွာအကျမ်းဖက်သမားတွေလက်ချက်နဲ့သေးတဲ့
အောက်ချုပ်ရေးမှုတွေမနေဘူးတကယ်ဆိုရင်ပြောမှာကအကြမ်းဖက်တမားတွေကြောင့်တေရတဲ့မြမာပြည်သူတွေမနေတော့ဘူးလို့ပြောတာပုံမှန်လေဟုတ်တယ်အောက်ချုပ်ရေးမှုမဟုတ်ဘူးအကြမ်းဖက်တမားတွေကြောင့်တေခဲ့ရတဲ့မြမာပြည်သူတွေမနေတော့ဘူးလို့ပြောမှာတိလားညောင်ဆိုးဦးကြီးမှတ်သွားနော်ချင်းလည်းငယ်မယ်အေးကဘီရိုဖိုင်းဘွားလဲဆိုထုတ်ပြလိုက်တာဘီရိုဖိုင်းကလုံးဝကိုအပေါ်စီကနေပြီးဒရုန်းနဲ့အတိချအတိချရိုက်ချတယ်ဘီရိုဖိုင်းဘွားကလေးထုတ်ပြရတာဟုတ်လားအော်အေးအေးကနေဘွားကလေးထုတ်ပြရတာဟာဘာတွေတွေ့လဲတွေ့မတ်ပုတုဟာကျွန်တော်တို့ဘိုးချုပ်ထုံးမျက်နှာကြီးကဘာလိုက်ထုတ်ပြလိုက်လဲတွေ့မတ်ပုတုကမတ်ပုတုကဟိုမှာလန့်သွားတာဟိုမှာဘွားကလေးထုတ်ပြလိုက်တယ်တူမှာရင်ခုန်သွားတာဒါမတ်ပုတုတအားရင်ခုန်သွားပြီနော်စီတို့တွေမောင်းငါးတွေဘလို့တွေးလဲမသိဘူးနော်ဟိုမှာမုတ်တီတွေဘလို့တိုက်လိုက်လဲမသိဘူးမတ်ပုတုတအားရင်ခုန်သွားတာရမကအရင်အရှင်းမြောက်တိုင်းစရနာကျောကြီးမကြရင်ပြီးရောပေါ့ဗျာ။ကျန်တဲ့နေရာဖြစ်ချင်လို့ဖြစ်များလှုပ်နေတာတော့ကျွန်တော်လည်းမသိဘူး။ဘာအနောက်မြောက်တိုင်းစစ်သားနောက်ကျောကြီးမကြရင်ပြီးရောဟုတ်လား။အဲ့လိုအရှင်းတိဖြစ်ကုန်ပြီလား။ငါကတော့မင်းတို့ပဲပြောတာတင်ရတဲ့ကောင်လေးထွက်ခက်စို့။ဟုတ်တော့မင်းတို့ပဲပြောတာလေငါတို့အရင်ပြောတာမဟုတ်ဘူး။အင်းအရာနဲ့အရင်ပြောတာမဟုတ်ဘူး။နော်ဘယ်တိုင်းနဲ့လက်နှက်ကိုင်းမှမင်းတို့ကိုလာပြီးဟဲ့အောင်နေမင်းတို့နဲ့တင်ရတဲ့ကောင်ထွက်ခက်လို့အရင်ပြောတာမဟုတ်ဘူး။နော်ဟုတ်တယ်မင်းတို့ပဲအရင်ပြောတာ။အခုတော့ဗါလေနာမခါကြီးမကြိုက်ရင်တော်ပြီးတော့နာမခါကြီးမကြိုက်ရင်တော်ပြီလားအော်စိတ်မကောင်းဘူးကွာနော်စိတ်မကောင်းနော်အဲ့ဒီမြန်ပေါင်းမှာနေရောညောင်ဒရုန်းတွေဒရုန်းပေါင်းများစွာတက်နေတယ်နော်အဲ့မှာပြစ်ကူတွေစစ်ကူတွေတောင်းတယ်ဘာမှမလုပ်ပေးဘူးဆိုတော့အဲသတင်းမျိုးကိုကြားနေရတယ်ပေါ့နော်စိတ်မကောင်းဘူးကွာနော်မင်းတို့ပဲပြောခဲ့တာအဲ့တော့ငကိုတော့ငါတို့ပြည်သူကအေးဆေးနေတာလေနော်အခုတော့မင်းတို့အပေါ်အလုံးမလုံးတာနဲ့အောက်ကဟိုနေမဖြစ်တာနဲ့ဟောတော့ဘွားကလည်းပြတ်လာဖြစ်ကုန်ကြည်လာအဲ့တော့မချောက်ပါနဲ့ဘဘကြီးရှိပါတယ်ဘဘကြီးလာခဲ့မှာပေါ့မင်းတို့ကလည်းဘာဖြစ်နေတာလဲလို့ကြောက်စရာမှမဟုတ်တာဒါမင်းတို့တော့ပထမပြောခဲ့သေးတဲ့ဟာကြီးကိုတင်ရဲတော့ကောင်းလေးထွက်ခဲ့ဟမ်ဟောတော့မှတတိုင်းပြီးတော့မင်းတို့တွေစော်ထားတာပုစာပုစာကိုလိုက်နေစကိုင်းမှာဆိုစီးစီးညက်ညက်ကြီးနေပြီအခုတော့ဘလို့ဖြစ်တာလဲနာမခါကြီးမကြောက်ဘူးယူကြည့်နေလားဟမ်ဟုတ်လားမင်းတို့မရှက်ဘူးလားကွာဟမ်အစတည်းကလူကိုလူလိုအုပ်ချုပ်ခဲ့ရင်ဒါလိုမဖြစ်ဘူးလေရှင်းရှင်းလေးပဲဟာကြီးဟုတ်တယ်မလားဘာမှမဟုတ်အာနာလူတပြောင်မြောက်အာနာယူတဲ့ကိစ္စနဲ့မင်းတို့တွေပေးဆက်နေရတာမင်းတို့လက်ရှိဖြစ်နေတာဘယ်ပြည်ပနိုင်ငံထဲမှာဖြစ်နေတာမဟုတ်ဘူးဟုတ်တယ်ရှင်းလားပြည်သူနဲ့ရံဖြစ်နေတာအဲ့တော့ပြည်သူနဲ့ဖြစ်နေတဲ့အဖွဲ့အစည်းဘယ်အဖွဲ့အစည်းဖြစ်ဖြစ်ကြာရှုံးပါပဲတိလမကြောက်နဲ့မင်းတို့ကြာရှုံးနေမယ်နော်ပြည်သူကအဆုံးစွန်တီးသွားမှာနော်ဒါကြောင့်မလို့အစမ်းဖက်ဓမားတွေဆိုတာကဘယ်သူတွေလဲနော်မင်းတို့လဲဆိုရှယ်မီဒီယာမှာနေနေတဲ့ကောင်ဟုတ်တယ်မလားမင်းတို့တွေဆိုရှယ်မီဒီယာပေါ်တင်လိုက်မြန်မာနိုင်ငံမှာပြည်သူကိုအစမ်းဖက်နေတာဘယ်ကောင်နေတယ်လို့မင်းတို့တင်ကြည့်လိုက်ကွာမင်းတို့ပို့မှာနော်မင်းတို့တုံးနေတဲ့အကောက်ဆိုရင်မင်းတို့ရဲ့ friend တွေရှိတယ်နော်ဟုတ်တယ်မလားဘာလို့ဆိုငါတို့တုံးတဲ့အကောက်ကနေတင်လို့ရှိရင်အာမင်းတို့ကမင်းတို့အဲပြိတ္တနဲ့မင်းတို့မလို့တင်တယ်ပြောမယ်အဲ့တော့ငါတို့တုံးနေတဲ့အကောက်ကနေမတင်ဘူးတကယ်မြန်မာပြည်မှာပြည်သူကိုအကြမ်းဖက်တာဘယ်တကောင်လေလဲလို့ဖြေပေးပါဆိုပြီးတော့မင်းတို့နော်ကွန်မန်းနေမပိတ်ပဲနဲ့ဖြေပေးပါ public ထုတ်ပြီးတော့နော်ပို့တော့ public တင်ရမယ်နော်မင်းတို့အကောက်မှာပဲမင်းတို့တင်ကြည့်အဲ့တော့လက်ရှိမြန်မာပြည်မှာတကယ်ပြည်သူကိုအကြမ်းဖက်နေတာဘဒူလေးလဲတင်ရဲလာတင်ရဲလာအဲ့ဒါအဖြေမှန်ပဲပြန်ငင်းနေကြစရာမလိုဘူးနော်အဲ့တော့ဒီလောက်တတိုင်းပြည်လုံးကိုပိုးဆိုးပက်ဆက်မင်းတို့လုံနေပြီးတော့အခုလည်းလုံနေတယ်လုံလည်းလုံခဲ့တယ်အခုမှမင်းတို့ထိတဲ့အချိန်ကျမှဟုတ်တယ်မလားငိုကာကြီးကပြူကပြာကာနဲ့နော်ဝစ်ဆိုတာမော်တာမလိုဘူးအော်တိုလဲတယ်မော်တာမလိုဘူးတိလားငါတို့တွေအရင်စခဲ့တဲ့ဇလန်းမဟုတ်ဘူးငါတို့ဒီအာနာသိန်းခံထိတောင်မှချက်ချင်းထပြီးတော့လက်နဲ့ကင်ရတာမဟုတ်ဘူးအာနာသိန်းပြီးတော့ငါတို့တွေကတုံးရက်တောင်ပါဇက်ပိတ်ပြီးနေသေးတယ်နော်ပြည်သူတွေစိတ်ကောင်းတာကြီးစမ်းဟမ်အဲ့ဒီတုံးရက်ပဲနေခဲ့တဲ့အချိန်တုန်းကမင်းတို့တွေဘလို့နေခဲ့လဲမင်းတို့ကိုမင်းတို့ပြန်တွေးကြည့်စမ်းနော်အဲ့တုံးရက်ပြည့်တော့ထပြီးတော့လက်နဲ့မကင်သေးပါဘူးမလုတ်ကြပါနဲ့ဟဲ့အောင်ကြီးရဲ့ဒါမလုတ်တင့်ဘူးเนาะငါတို့အာနာငါတို့ပြန်ပေးပါလို့မင်းတို့ကငါတို့မပြောခဲ့ဘူးလားပြောခဲ့တယ်เนา
အဲ့ဒီအချိန်ကမင်းတို့တွေဘာပြောခဲ့လဲမှတ်မိလားအေးအခုအချိန်ကြမှာကြောက်ပါပြီမလုံနဲ့တိလားဘာပါကြီးရှိတယ်ဟုတ်ကဲ့ဒါတော့ကိုစီရဲ့ဘာပါကြီးရှိတယ်ဆိုရင်အစီအစဉ်တင်လေးပဲဖြစ်ပါတယ်နော်ကဲဒီအစီအစဉ်ထဲမှာတော့ဘောမလေးအားလုံးပေါင်းပြီးတစ်ခါတန်းဆောင်ထားတာဖြစ်ပါတယ်နော်တော်တော်မိုက်ပါတယ်ဟုတ်ကဲ့အခုသတင်းလေးရတော့ဒီလောက်ပါမယ်နော်အစားဆုံးကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတွေနဲ့ကျွန်တော်ပြန်တွေ့ကြမှာနော်